没俺老当骗你了。大家都ပြောရမယ်ဆိုလို့ရှိရင်ဒါကိုကြီးဆရာတပည့်ဒါတရောစင်ပဲဒါရှိတာပေါ့နော်အထွက်ကန်ဒီကိုမင်းဆက်ကထက်ငိုအောင်လုပ်လိုက်သေးတယ်ဒါကိုတူရတဲ့ကျွန်တော်နဲ့စကားလာပြောလို့တဲ့ဒီစကားလေးကရိုက်ဖြစ်သွားတာတဲ့တတဲပြီးရဲ့ညပါပေါ့နော်တတဲ MC National ကကျွန်တော်ပြီးရဲ့ညမှာကိုထူလာပြောလို့ဒီကားလေးကတဲပြစ်သွားတာဆိုတော့ကြာတော့ဝမ်းလဲဝမ်းတာသွားတယ်သူကအများကြီးပေါ့နော်ရှစ်တက်ပြီးတော့လဲသူရိုက်မဲ့စကားအကောင်းလေးအများကြီးသူတို့ရှိသေးတယ်ပြီးတော့သူထပ်ပြီးတော့ပြန်ရမယ့်ပွဲရှိသေးတဲ့အတွက်လည်းသူတို့ကဒါ fight တင်မှာလို့ဒါပြောချင်ပါတယ်ဗျာသူကတော့ဆရာတောက်အနေနဲ့ကြည်ရတော့အရာကောင်းနေပေါ့နော်ဒါဒီကားလေးလည်းအမှန်တမ်းပြောလို့ရှိရင်ဒါတဲဒါဒုတိယရိုက်ထားတဲ့ကားလေးပေါ့နော်ဒုတိယရိုက်ထားတဲ့ကားလေးဒီကားလေးကိုအရင်ဆုံးကြုံတင်နေချင်တာပေါ့နော်ဒါပေမဲ့ကြုံတင်တဲ့ချိန်မှာတော့ဒီကားလေးမဖြစ်ဘဲနဲ့ရှေ့ကကားတွေကကြော်ပြီးတော့တော်တော်များသုံးကားပေါ့နော်ရှိမှဒါသုံးကားရုပ်တင်လိုက်တာပေါ့ဒီကားလေးခုချိလိုက်တဲ့ချိန်မှာဘာ feeling ဖြစ်လဲဆိုတော့သူတကယ်လုံနိုင်ပါလားတကယ်ကောင်းဆုံးကြိုးစားနိုင်ပါလားဆိုတာဝမ်းလည်းဝမ်းတာတယ်ပီတီလည်းဖြစ်တယ်စကားပေါ်မှာလည်းအခုဆိုရင် emotion တွေဖြစ်လာတယ်ပေါ့နော်ဇလန်းကလည်းကိုမင်းစတစ်ကအရန်ကိုတကယ်ကောင်းအောင်ရိုက်ထားတော့ခါကြတကယ်ကို drama ကားလေးကလည်းအရန်ကောင်းတယ်ပေါ့နော်မမေမီလည်းသူလည်းချိတ်ဆက်လေးနဲ့ဇလန်းလေးလည်းအရန်ကောင်းတယ်နောက်တစ်ခုကကျတော့ဇလန်းပြီးသွားတဲ့အချိန်မှာလည်းဘာထပ်ပြီး emotion တွေဖြစ်လေတော့ကိုမွေးထုတ်ထားတဲ့တပည့်တယောက်ကနေရာတစ်ခုကိုဒါထပ်ပြီးတော့တလန်းနိုင်တော့ပါလားဆိုတဲ့ emotion တွေတစ်ခုဖြစ်လာတော့ဆရာကထပ်ပါကြည့်နေကြဘေးနားမှာနေရတဲ့တွေ့တယ်ကျေးဇူးပါဆရာသမီးဒီနေ့ရောက်လာတယ်ဆရာကြည့်လို့ထားလိုက်ပါတော့အဲ့လိုမျိုး interview မှာငိုရလေဒီမှာထပ်ပြီးတော့တခြားလူတွေအနေနဲ့ကြတော့တခြားအမြင်ဒါဇလန်းကတော့အကုန်လုံးကတော့ဒါကောင်းပြီးသားပဲချိတ်ဆက်နေရရင်လည်းကောင်းတယ်ဇလန်းဒါပြရလို့ရှိရင်လည်းဒါကိုကကြိုပြီးတော့ဘာဖြစ်မှာကြောက်လို့ဒါ fine လို့ဖြစ်မှာဆိုလို့ဒါစကားတင်တဲ့ခါကျရင်ကြည့်ကြပါလို့ဒါအခုတပည့်အတွက်တော့ဒါတကယ်လည်းရင်လဲရိတ်ခုံတယ်တကယ်လည်းဝမ်းသာပါတယ်လို့စကားထွက်တဲ့ခါကျရင်ပြည်သက်တွေရှိရဒါ review ကိုလည်းဒါစောင့်နေပါမယ်ဟုတ်ကျွန်တော်ကတော့သူ့အတွက်ဒါတကယ်ကို congratulation လုပ်ပါတယ်ကဲဒီကားလေးပေါ်မှာတည်ချာလေးတော့စူးစမ်းထားပါတယ်လိုအပ်ချက်လေးရှိရင်လည်းပေါ့နော်ပြည်သက်တွေအနေနဲ့ကြည့်တဲ့အခါမှာလည်းလိုအပ်ချက်လေးရှိတယ်တဲ့အနေနဲ့ဒီချက်လည်းအများကြီးပို့စူးစမ်းပါဦးမယ်ဒါကတော့တဲ့အတွက် drama အနေနဲ့ဟိုဒီကားလေးကတော့ဟုတ်တယ်ဒုတိယမြောက်ရိုက်တာဖြစ်ပေမဲ့ပေါ့နော်ဆရာတို့လိုပဲရှိမှရုံတင်တဲ့ကားတွေရှိသွားတဲ့အချိန်မှာနည်းနည်းတော့နောက်ကျသွားတယ်ဒါပေမဲ့ဒီကားမှာလည်းအများကြီးစူးစမ်းထားပါတယ်တဲ့ဒါဆရာနဲ့ပမောင်းတွေ့တဲ့အခန်းလေးပေါ့နော်အကုန်လုံးတိတိလေးဖြစ်ပြီးတဲ့ဒါကိုရှင်းလေးချင်းထားလေးတွေ့ဒါလေးလည်းအမှတ်တရလေးပြောပြပါဦးဟုတ်ကဲ့အဲ့ကားမှာကတော့ဒါကိုဟင်နရီပေါ့နော်ကိုဟင်နရီကိုတဲ့ဘက်ကနေပြီးတော့ဒါချစ်တဲ့ခန်းလေးတွေပါမယ်ချစ်တဲ့ခန်းလေးပါမယ်ကိုဘက်ကတော့ချူရလေးတွေပါလူလေးတွေပါ spoil လို့ဒီမှာဘယ်လိုအများကြီးပြောလို့မလဲအဲ့တော့မမကြီးနဲ့ရောဒါဘယ်လိုလေးကင်မစထရီရှိနေတယ်ပေါ့နော်မမပြန်ပြောရတဲ့ခန်းလေးတွေပါတာဆိုတော့ဘယ်လိုလေးတော့ဒီချက်ချက်တိုင်းပြီးတော့ဒါမျိုးဆောင်ခဲ့တာမမလည်းအများကြီးတွေးခေါ်ပြီးတယ်တဲ့တခြားလေးတင်ပြတယ်ရှစ်တမဆရာလေးရှိတော့လေတခြားသိရတယ်မမဆိုရင်တဲ့ဘက်ကနေဘယ်လိုလုပ်လဲအဲ့လိုမျိုးတခြားအချိတ်ဆက်ပြအောင်မဆွေးနွေးအောင်တခြားလေးတင်ပြရတဲ့အတွက်ပို့ပြီးတော့စူးစမ်းရတာမှလည်းပို့ပြီးအားရခဲ့ပါတယ်ဒါတော့အခုအမားတို့မေးလို့ပေါ့နော်အမားတို့အကုန်လုံးလည်းဒါအထင်းမှာဝင်ရောက်ပြီးတော့ဒါတ िश ဝေဖန်ကြတယ်ပေါ့နော်အဲ့ကြောင့်အခါကျတော့ဒါကျွန်တော်တို့ဒီတဲဒါကောင်းတယ်မကောင်းဘူးဆိုတာကျွန်တော်တို့ပြောရမယ့်အရာမဟုတ်ဘူးပေါ့နော်ဒါအမားတို့ဒီမီဒီယာတွေလည်းဒါတူတူကြည့်ကြတဲ့အချိန်မှာဒါအမားတို့ဒီဘက်ကမေးလာတယ်လို့ပဲအမားတို့ဝေဖန်သုံးသပ်တယ်လို့ပဲပြည်သက်ကလည်းဒီလိုမျိုးလေးဝေဖန်သုံးသပ်ပါစေလို့ကျွန်တော်တို့ကဒါဆုတောင်းရမယ့်အနေအထားတစ်ခုပါပဲနော်ဒရိုက်တာလည်းတော်တော်လေးဒါ concept မှာတင်ပြတာเนาะစတဲ့ပေါ့ဘိုးသေးလားရအောင်လို့အဲ့လိုမျိုးတော့အဆင်းရပြီး promo လေးလည်းတွေ့လိုက်ရတာဒီမှာဒရိုက်တာတော်တော်လေးအဓိကကတော့တရုပ်ဆောင်တာဆိုတာအရင်ခက်ခဲပါတယ်မူတစ်ခုကိုထည့်ရဖို့ဆိုတာလည်းခက်ခဲတယ်ကျွန်တော်တို့ခုချိန်မှာလူတစ်ယောက်ကတကယ်အဖြစ်ပြက်ပေါ်တစ်ခုမှာဒါ emotion နဲ့တစ်ခုဖြစ်ဖို့ဆိုတာလွယ်တာလေ emotion နဲ့တစ်ခုဆိုတာလွယ်တာရုပ်ရှင်တစ်ခုမှာ character တစ်ခုကို emotion နဲ့ဖြစ်ဖို့ဆိုတာအရင်ခက်ခဲပါတယ်ကျွန်တော်ကိုယ်တိုင်လည်းစကားနှစ်ကထွန်းမှုတဲ့ချိန်မှာဒါအရင်ခက်ခဲရဆိုတဲ့အရာကိုလက်ခံထားရဖြစ်တဲ့အတွက်ဒီဟာလေးပေါ်မှာပေါ့နော်ဒီဟာလေးအဲ့ဗီဒီယိုလေးတက်လာတဲ့အချိန်မှာဝေဖန်တဲ့သူတွေလည်းများတာတွေ့တယ်အားပေးတဲ့သူတွေလည်းများတာရှိတာဖြစ်တဲ့အတွက်ဒီစကားလေးထွက်လာတဲ့ခါကျကြည့်ပြီးသွားတဲ့ခါကျရင်တော့သူဘယ်လောက်ထိသူဘယ်လောက်ဘာလို့ဒီလောက်ထိသူတင်ပြီးစူးစမ်းရတာလဲဘယ်လောက်ထိလဲဆိုတာလေးသိဖို့အတွက်ဒါလေးဒီစကားလေးလောက်ကြည့်ရှုပါလို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာနောက်ထပ်ပြီးတော့တဲလို့အောင်မဲ့လုပ်တယ်တော့မှလည်းပြန်နှိမ့်လိုက်တဲ့အချိန်မှာနောက်တော့မကြမ်းဘူးကောင်းလို့ဖြစ်အောင်လည်းဒီချာကြိုးစားပါမယ်။ဒီချိုးကတော့ဒီခိုင်းတဲ့စီပါတော့တော့တော့စစ်တာမျိုးကတော့ဘယ်စစ်တာတော့ဆိုရင်ဘာပါလဲ
ဟုတ်ကဲ့ဒါ flight sim video လေးတွေမှာအများကြီးလေတို့အားပေးကြတယ်တချို့ဆိုရင်ဒါလေးတွေကိုပြန်ပြီးတော့အောက်မှာခုနဆရာပြောခဲ့လို့ပဲပေါ့နော်တွေးကြတယ်ဒါမျိုးအနေနဲ့ကတော့လက်ပွားနဲ့လက်မိုးတော့အမြင်ကြရဆိုတော့ဒီစကားတကားလုံးကိုဒီစားမြင်ရပဲလေဒီစင်းကိုပဲကြည့်လိုက်ရတဲ့အချိန်မှာလည်းဒီလိုမျိုးဖြစ်သွားနိုင်တယ်ပေါ့ဒီတဲ့စကားထွက်တဲ့ချိန်တိုင်းတကယ်အနေနဲ့လည်းဒါတကယ်အစ်တစ်တယောက်ဖြစ်တယ်အစ်ဖြစ်တဲ့အတွက်မမီမီကိုအတွက်အရန်ဟိုဟာကြီးတယ်မတ်တက်မအရန်လည်းဆက်ပေါ်တယ်ပြန်ရှင်ပြီးပြုံးဆောင်ရတဲ့ခါမှာကိုယ့်ဘက်ကလည်းတဲ့ဘက်ကအများကြီးပို့ချိုးစားဖို့လိုတယ်အဲ့ဒါကြောင့်ဒီကားလေးမှာတော့အားထည့်ထားပါတယ်ဒီချာလေးချိုးစားထားပါတယ်ဟုတ်ကဲ့ဒီကားလေးတင်တဲ့ခါကျရင်20နှစ်ရုံတင်တဲ့ခါကျရင်လာအောင်ရှိကိုကျွန်တော်ဘက်ကနေပြီးဖိတ်ခေါ်ပါတယ်တတဲ့ရဲ့ဒါအမှုပညာဝဲစာလေးပေါ့နော်ဒါလေးကိုလိုအပ်တာလေးတွေလိုအပ်ချက်လေးပို့ပြီးတော့လာရောက်ဝေဖန်မှာအကြံပြုပေးပါလို့ဒီနေရာလေးပြောချင်ပါတယ်အဲ့ဒါမှတတဲ့ဒီဒါသူရှေ့ဆက်ရမယ်ဝေပညာတစ်လျှောက်မှာသူရဲ့လိုအပ်တာလေးတွေသူပြင်ရမယ်လူအားလေးပြင်ရမယ်နောက်တစ်ခါကျကောင်းတာလေးတွေကိုသူယူပြီးတော့ပေါ့နော်အများကြီးထပ်ကြိုးစားပါလို့ကျွန်တော်ဒီနေရာလေးဒီလိုပြောချင်ပါတယ်ခင်ဗျအားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့တဲ့ကားလေးကတော့20ရက်နေ့မှာရောက်တော့ပါဒါတကြံပြီးပေါ့နော်တကြံပြီးရဲ့ချိန်မှာတဲ့ကားလေးအားရောက်ပြီးတော့အားပေးကြပါလိမ့်မယ်